TV ရှင်မှာထိုင်ပြမလို့ပဲ Nizima TV ရဲ့အစီအစဉ်တွေကိုပုံရှိရုံနဲ့ Nizima Application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။နောက်လွင့်ပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Audio စဉ်ကနေအသုံးပြုနိုင်မှာဖြစ်ပြီးတော့တစ်ရက်ကို80ပဲကြာမှာဖြစ်လို့ Nizima Application ကိုအမြန်ဆုံးရယူလိုက်ပါပြောင်းလဲမျိုးမှာရှိတဲ့ကိုလိုနီခေတ်ရှေ့ဟောင်းအမွေနဲ့အဆောက်အုံတွေကိုပြုပြင်ထိန်းသိမ်းဖို့ပြည်သူတွေဝင်ထွက်လေးလာခွင့်ရရှိအောင်ဆောင်ရွက်သွားမယ်လို့ပြောင်းလဲမျိုးမီမျိုးပအထောက်ကူပြုကော်မတီကတည်ရပါတယ်။လက်ရှိမှာတော့ပြောင်းလဲမျိုးမှာခီးသွားတွေစိတ်ဝင်စားတဲ့ရှေ့ဟောင်းအဆောက်အုံ50နီးပါးကျန်ရှိနေပြီးဒီနေရာတွေကိုပြုပြင်ထိန်းသိမ်းဖို့မြို့ကန်အချို့ကကြိုးစားနေကြပေမဲ့ပြုပြင်ထိန်းသိမ်းခွင့်မရခဲ့ဘူးလို့တည်ရပါတယ်။ရှေ့ဟောင်းအမွေနဲ့ကိုလိုနီလက်ထက်ကစပြီးပျက်စီးထားရှိတဲ့အဆောက်အုံတွေချို့တွေပျက်စီးနေပြီ။အဲဒီချို့ဟာဆိုရင်ကြဝင်ခွင့်တော်ထဲမရတဲ့အခြေအနေမှာရောက်နေပြီအဲ့တော့ကျွန်တော်ပျက်စီးသွားတဲ့အနေနဲ့ပြုပြင်ထိန်းသိမ်းဖို့လည်းကျွန်တော်ရည်ရွယ်ထားတယ်နောက်တစ်ခါအဲ့ဒီနိုင်ငံသားတွေနဲ့ခီးသွားတွေလာဖို့အတွက်သူစိတ်ဝင်စားတဲ့အဆောက်အဦတွေကိုဝင်ခွင့်ရအောင်လို့ကျွန်တော်စူးစမ်းမယ်လို့ကျွန်တော်တို့ရည်ရွယ်ထားပါတယ်အရင်တော့ကျွန်တော်တို့ကဆောင်ဝင်ခွင့်မရဘူးပေါ့ဗျာနော်မရဘူးဒါကတော့ဘာကကင်ထားတာဒါမာညာကင်ထားလဲအစစ်စစ်ပြောကြရတယ်ပေါ့နော်အဲ့အခုတော့အဲ့လိုတော့မဟုတ်တော့ဒေသပိုင်းဒေသမှာရှိနေတဲ့ကျွန်တော်မြို့နယ်ဥထုံးယူကျွန်တော်တင်ပြမယ်။ဒီမှာအစီအစဉ်ဌာနဆိုင်ရာနဲ့ကျွန်တော်ဟိုတိုင်းဒေသကြီးအစိုးရကိုတင်ပြမယ်။တင်ပြပြီးကျွန်တော်တို့လုပ်ခွင့်ရလာရင်ကျွန်တော်အဲ့ဒါလေးတွေတော့ကျွန်တော်ပြောင်းလဲလာတယ်။ဒီခစ်ဒီ NLD အစိုးရခစ်မှာကျွန်တော်ဒါတွေလုပ်ခွင့်ရလာတယ်။အရင်တော့ကျွန်တော်တို့လုပ်ခွင့်မရဘူး။ပြောင်းလဲမျိုးမီမျိုးဖအထောက်အပံ့ကော်မတီဟာရှေ့အောင်ဆောင်အုံတွေပြည်ပြင်ထိန်းသိမ်းခွင့်နဲ့ပြည်သူတွေဝင်ထွက်ခွင့်မပြုတဲ့နေရာတွေကိုဝင်ထွက်နိုင်ဖို့အတွက်သက်ဆိုင်ရာမြို့နယ်အစင်ကနေတိုင်းဒေသကြီးအစိုးရအစစ်အစင်ထိတင်ပြပြီးဆောင်ရွက်သွားဖို့ရှိနေပါတယ်။သက်ဆိုင်ရာတွေကလည်းဘာတွေလှုပ်ရှားနေလဲ။ဘယ်ကိစ္စတွေကဘယ်နေထားမှာရောက်နေလဲ။ပထမနေနဲ့ကျွန်တော်အဲ့ဒါလေးကိုစာပေးလုပ်ချင်တယ်။အဲ့လုပ်ပြီးရင်တော့ကျွန်တော်တို့ဒီမျိုးမျိုးဖားအဖွဲ့အနေနဲ့ဆုံးဖြတ်ထားတာပဲ။ပြည်သူဓာတ်ရိုက်အကျိုးရှိမယ်။ပြည်သူအများဓာတ်ရိုက်အကျိုးကျိုးရှိမဲ့ကိစ္စကို first choice နော်ပြီးတော့ effective ဖြစ်နိုင်မှာပါဒီကထားပြီးဆိုအဲ့လိုဆုံးဖြတ်ထားတာဆိုတော့ဒီတချို့ကိစ္စတွေမှာဟိုသက်ဆိုင်ရာဌာနဆိုင်ရာကြီးလည်းရှိနေတော့သူတို့လုံးတင်တဲ့အလို့ဆိုကျွန်တော်ကဒါလေးတော့ဒီလိုလုံးဖို့ကောင်းနေပါ냐အဲ့လိုပဲအကြံဉာဏ်ပေးပြော့ကျွန်တော်တို့ကင်ွယ်ရမယ့်ကိစ္စကတော့ပြီးသူအားလုံးကိုအကျိုးကျေးဇူးရှိမဲ့ကိစ္စတွေအဓိကထားလို့ဆိုတော့အဲ့လိုဆုံးဖြတ်ထားတာဒီပြင်းဥလွင်ကိုပြင်းဥလွင်တရုတ်တကံကွာလေးနဲ့ဒီခေုံမှာပေါ်နေအောင်တစ်ပင်တို့ပေါရောက်ပင်တို့စိုက်မဲ့အပင်တို့ကစားပေါ့ကျွန်တော်အဲ့ဒါလေးပြည်ထားပြတာလုံးဝရှိပါပြင်းဥလွင်မျိုးဖွံ့ဖြိုးတိုးတက်ရေးလုံးဆောင်နိုင်မှုအတွက်မြို့နယ်ပြည်သူလူထုကမဲစနစ်နဲ့ရွေးချယ်တင်မြှောက်ထားတဲ့မြို့မီမျိုးဖွဲ့အဖွဲ့ကိုပြီးခဲ့တဲ့ရက်ပိုင်းကကျန်းသစ္စာကျင်းစုဖွဲ့စည်းခဲ့ပြီးဒီဖွဲ့မှာမြို့ရဲ့လိုအပ်ချက်တွေကိုအစဉ်ကောက်ယူပြီးဌာနဆိုင်ရာအသီးသီးနဲ့ပူးပေါင်းဆောင်ရွက်ဖို့စီစဉ်နေကြပါတယ်အခုလိုဆောင်ရွက်မယ်မြို့မီမျိုးဖောက်အဖွဲ့ကိုအစိုးရအဖွဲ့ကလည်းဥပဒေပေါင်းအတွင်းကနေကူညီပေးသွားမယ်လို့မန္တလေးတိုင်းဒေသကြီးလွှတ်တော်ဒုတိယဥက္ကဋ္ဌဒေါက်တာခင်မောင်ထေကဆိုပါတယ်ကျွန်တော်တို့ကတော့ဘယ်လိုပဲဖြစ်ဖြစ်ကောင်းတာလုပ်တဲ့ဘယ်ဖွဲ့စည်းပဲဖြစ်စေဘယ်နည်းနဲ့ပဲတက်လာတဲ့လူတွေပဲဖြစ်စေကျွန်တော်တို့ပြောရရင်တော့ကျွန်တော်တို့မူရတော့ကျွန်တော်ကလက်တွဲပြီးတော့ဆောင်ရွက်မှာပဲကူညီငယ်တဲ့ကိစ္စဆိုရင်ဥပဒေပေါင်းပြုံးလင်ဆိုတဲ့မြို့ရဲ့တရုတ်တရံပေါ်လွင်စေဖို့အတွက်စိုက်ပျိုးပင်နဲ့ပေါက်ပင်တွေကိုစနစ်တကျစိုက်ပျိုးမှုပြုလုပ်သွားမယ်လို့လည်းသိရပါဗျ။ဒါပြင်ကိုမြို့ကလူလူအကျိုးရှိစေမယ့်ဖျံမျိုးမှုတွေကိုလည်းလုံဆောင်သွားဖို့ပြုံးလင်မျိုးမီမျိုးပအထောက်အကူပြုကော်မတီကနေသိရပါဗျ။ဒီသတင်းကိုမန္တလေးကအောင်ကိုဦးကပေးပို့ထားပါဗျ။